အားလုံးမဲမင်္ဂလာပါဒီနေ့ကော်ဖီဘင်းစ်ကစ်ချင်ကနေအော်ပုံလို့ခေါ်တယ်ဖိအောင်ထမင်းလေးလုပ်ပြမှာဖြစ်ပါတယ်အခုမှကော်ဖီဘင်းစ်ကစ်ချင်ကိုရောက်လာလို့ရှင်နေဒီချူ ကော်ပီထုပ်ကိုအသေးလေးလေးရေးထားပါတယ်ဒါတော့ထည့်လိုက်ရတယ်မထည့်လိုက်ရပါတယ်အဲကျမတို့ကတော့အရွက်များများကြိုက်တဲ့အတွက်ကြောင့်မလို့ပါဒါလေးရပြုတ်အောင်ရေစိမ့်ထားတဲ့ပုံချောက်ပါအဲ့ဒါလေးကိုပပလေးလေးထားပါမယ်ပြီးွားရင်မိုးစိမ့်ထားတဲ့ရေလေးအနည်းငယ်လိုပါမယ်ဒီမိုးရေစိမ့်လေးလေးကိုကျမအမြဲတမ်းပြတ်သုံးပါတယ်အရင်မွေးလိုပါပြီးရင်ကြက်တွင်းလေးကြွတ်ကြွလေးကြောထားတဲ့ဟာလေးနည်းနည်းလို
တကယ်တမ်းတော့အတိကျတော့မရှိပါဘူးเนาะပြီးွားရင်ကြက်တွမိတ်ကိုကျမတို့အနုအပိုင်းနဲ့အရင်ပိုင်းပေါ့เนาะအရင်ပိုင်းကတော့ကြော်ဖို့ပေါ့အနုပိုင်းကတော့စားတဲ့ချိန်ညဖြူစားလို့ရအောင်လို့ပါပြီးရင်တော့နန်းနန်းပင်လေးအနေနဲ့လို့ပါမယ်မရုပ်ကောင်းမုံလေးနည်းနည်းလို့မယ်တချာစာနံပြားရေအနောက်နံပြားရေအကြီးစီစားတဲ့ဖြင့်လိုအပ်ပါမယ်နော်စီ 20cc ခန့်ကိုအပူပေးပါပြီးရင်မိုလေးလေးကိုမှုနေအောင်ရင်ကြောအပ်ပါမယ်အကယ်မိမိကစားစားရစီပစွန်6ဒါမို့လို့ရှိရင်ဝဥချောင်းလေးတွေပပလီပြီးတော့မှဒီချိန်မှာမွေးနေအောင်ကြိုးရပါတယ်အခုမိုလေးလေးမွေးလာပြီဆိုတော့တက်တွမဲ့ရဲ့ဖြူပိုင်းလေးတွေပေါ့နော်အဲ့ဒါလေးကိုအရင်ဆုံးစီလေးလေးမွေးသွားအောင်လို့ဝင်ကြိုးပြရပါမယ်ပြီးရင်ငရုတ်ကောင်းမုံလေးအနေနဲ့ထည့်ပြီးတော့မှကြိုးပါမယ်ပို့ပြီးမွေးအောင်လို့ပါပင်ဦးထည့်ပါမယ်ပင်ဦးထည့်ပြီးလို့ရှိရင်တမနင်လောက်ကြော်ပြရပါမယ်ဒီလိုကြော်ပြရတဲ့အကြောင်းရင်းကပင်ဦးလေးကြီးအကြီးခွန်လေးကြီးတင်းသွားအောင်လို့ပါအဲ့ဒါဆိုရင်ပေါင်းတဲ့အချိန်ကျလို့ရှိရင်ပင်ဦးလေးကပုံကတည်းကပြတ်ပင်နဲ့အတုံးလေးကြီးအတိုင်းချက်နေမှဖြစ်ပါတယ်ပြီးရင်တော့မုံလောက်ဥနီလေးလေးထည့်ပါမယ်မုံလောက်ဥနီထည့်ပြီးသွားလို့ရှိရင်လည်းတမနင်လောက်လော်ပြရပါမယ်ကော်ဖီထုတ်ထည့်ပါမယ်အကယ်၍ကော်ဖီထုတ်မကြိုက်လို့ရှိရင်ပဲဒီအသိအလုံးလုံးလေးထည့်ချက်လို့ရပါတယ်ကော်ဖီထုတ်ကိုခဏကြော်ပြီးပြီးသွားလို့ရှိရင်ဒီစီးလာတဲ့ဆန်လေးကိုဆဲရပါမယ်အခုလိုဆန်ကိုကြော်ပြီးချင်အပြင်ဆန်တွေကမွေးပြီးတော့မှထမင်းချက်ပြီးသွားလို့ရှိရင်လည်းအစီတလွားခံနေတဲ့အတွက်ကြောင့်မို့ဆန်တွေကပုံတရမ်းမပြတ်သေးနဲ့ထမင်းစီလေးလက်လာလေးတွေထွက်လာပါလိမ့်မယ်နံပြားရည်အကြည်နဲ့အနောက်တွေကိုထည့်ရပါမယ်နံပြားရည်အနောက်ကိုတော့မိမိလိုအပ်တဲ့အရာဝင်ရအောင်လို့ထည့်လို့ရပါတယ်သမားဝင်သေးပါနော်အရာဝင်ကြီးကသမားလိုချင်တဲ့အရာဝင်ရတယ်လို့ကျွန်တော်ကအကြောင်းရင်းနည်းနည်းလေးထည့်ထည့်ဖြစ်ပါတယ်ခုဆိုရင်အရာဝင်ကြီးကအဆင်ပြေလာပါပြီကိုလိုချင်တဲ့အရာလေးလည်းရပြီနဲ့လည်းနဲ့ပြီဆိုရင်စားရင်းအနည်းငယ်ထည့်မယ်အကြာနည်းငယ်ထည့်မယ်ခုနကမိုးစိမ်ထားတဲ့ရည်ပေါ့နော်အဲ့ဒါလေးကိုကုန်ထည့်လိုက်ပါမယ်အဲ့ဒီမိုးစိမ်ရဲ့ရည်ကသမင်းကိုအရန်အောင်မွေးကြည့်ပါလေပြီးရင်တော့ရည်ကိုသမင်းချက်တလို့ပဲထည့်ပေးရပါမယ်အခုကျမတို့တဲဦးမတုံးပဲနဲ့သမင်းပေါင်းဦးနဲ့ချက်လိုက်ရပါတယ်အစာလေးကိုအကုန်လုံးကြော်ပြီးသွားလို့ရှိရင်သမင်းပေါင်းဦးဖဲကိုပြောင်းပြီးသွားရင်ရည်လေးထည့်ပြီးတော့မှနဲ့လို့ရပါတယ်ဒီပမာဏကိုတစ်ချက်ပြန်စစ်လိုက်တာပေါ့နော်စံပေါ်ကနေလက်တစိခံပြီးရင်အဖုံအုပ်ပြီးတော့မှ10မိနစ်ကနေ10မိနစ်ကိုမီးအီလေးနဲ့လက်ထားရပါမယ်10မိနစ်ကြာပြီးတော့တစ်ချက်ဖွင့်ပြီးတော့မှအပေါ်အောက်အကျက်ညီအောင်တစ်ချက်မွေပြီးရပါမယ်အခုတော့တော်တော်လေးရောင်မွေးနေပါပြီဒီလိုမွေးချင်းအပြင်ပိုရှန်နေတဲ့ရည်တွေကိုထွက်သွားအောင်နဲ့အကြက်ညီအောင်လို့ပါအခုလိုမွေးပြီးွားလို့ရှိရင်မီးပိတ်ပြီးတော့မှ5မိနစ်လောက်ထပ်နှက်ပြီးတော့အစင်တင်စားလို့ရပါပြီ
ခုဆိုရင်အားလုံးစောင့်မျှော်နေတဲ့ပေးဝန်ထမင်းနေရပါပြီ။ပေးဝန်လေးရလည်းတော်တော်လေးနူးအီနေပါပြီ။ပေးဝန်ထမင်းလေးကိုပကံထဲခူပြီးတော့မှချက်တော်နီအချွတ်ကျော်လေးထည့်မယ်။ချက်တော်မိတ်လေးတွေထည့်မယ်။ပြီးရင်နနံပင်လေးထည့်ပြီးတော့မှအရာဓာရှိရှိသုံးဆောင်လို့ရပါပြီနော်။ကျမရဲ့ hint chat ni video လေးကို channel တက်လို့ရှိရင် like share and subscribe လုပ်ဖို့မမေ့ပါနဲ့เนาะ now အပတ်စဉ်တိုင်းမှာလည်းဗာ hint chat ni လေးပြင်ပြအောင်မယ်ဆိုတာသိရအောင်လို့ subscribe လေးတော့တိချလုပ်ခဲ့ပါเนาะပရိသတ်တွေအားလုံးကိုအိမ်မှာအရာရာရှိရှိလေးချက်ပြုတ်စားနိုင်ကြပါစေလို့ဖြူတောင်းရင်းနဲ့နှုတ်ဆက်လိုက်ပါတယ်เนาะ bye bye